အင်ချမ်းမြေရောင်းဝယ်ငါပြုလုပ်ခြင်းသူတွေရဲ့အတွက်အဖုံးကားတစ်ဆင့်ဆက်သွယ်မေးမြန်းနိုင်မဲ့မြန်မာနိုင်ငံရဲ့ပထမဆုံး call center ကိုစတင်ဖွင့်လှစ်လိုက်ပါပြီ။အထူးသဖြင့်တော့အင်ချမ်းမြေလုပ်ငန်းနဲ့ပတ်သက်လို့နားမလည်တဲ့ဥပဒေတွေ၊စာချုပ်စာတမ်းကိစ္စရပ်တွေ၊ခိုင်မာမှုပိုင်ဆိုင်မှုဆိုင်ရာကိစ္စတွေကနားမလည်တဲ့အချက်အလက်တွေကို call center ကဖြည့်ရှင်းပေးမှာဖြစ်တယ်လို့သိရပါတယ်။တင်ရောက်ခြင်းသူတွေ၊ငှားခြင်းသူတွေအတွက်အဓိကဖြည့်ကြားပေးမဲ့ call center ကိုရုံးချိန်အတွင်းဖြည့်ကြားဆောင်ရွက်ပေးမှာဖြစ်ပါတယ်။နောက်ပိုင်းမှာတော့24နာရီဝန်ဆောင်မှုပြုလုပ်သွားဖို့အထိရည်ရွယ်ထားတယ်လို့ call center ကိုတည်ထောင်တဲ့ Myanmar House Care Managing Director ဖြစ်သူကိုနေမင်းသူကပြောပါတယ်။အင်ဂျင်နီယာပတ်သက်လာပြီဆိုရင်ကျွန်တော်တို့အင်ဂျင်နီယာ၊ကောင်းဂျင်နီယာ၊ဝယ်ဂျင်နီယာ၊ငါးဂျင်နီယာကျွန်တော်တို့ဖုန်းလေးတစ်ခေါ်ခေါ်လိုက်ရင်ကျွန်တော်တို့ဒီဖုန်းလူပေါ်တိုင်းဒါပြန်လို့ပဲကျွန်တော်ဖုန်းပေါ်ကနေပြီးတော့ကျွန်တော်ဖုန်းဆက်လိုက်တယ်ကျွန်တော်တို့အဆင်ပြေအောင်ကျွန်တော်ဆောင်ပေးထားတယ်။ဒါမှမဟုတ်ဆိုရင်ကျွန်တော်တို့တခြားအင်ဂျင်နီယာပတ်သက်ပြီးဝန်ဆောင်မှုဖြစ်တဲ့ကျွန်တော်တို့ဒီအင်အားချင်းဝင်လို့ရှိတာမျိုးလို့အာဒါမှမဟုတ်ဆိုရင်ကျွန်တော်အင်ဂျင်နီယာပတ်သက်ပြီးတော့ဒီကေပိုင်းကိုကျွန်တော်ဒီခုလေးပိုင်းဆိုင်ရာကျွန်တော်ပတ်သက်ပြီးဝေးချင်ပါမျိုးလို့လှုပ်လို့မျိုးတွေအစားကျွန်တော်ဟိုဝေးဆောင်မှုပေးနေအောင်ကျွန်တော်ကြိုးစားနေပါတယ်ခင်ဗျာအဲ့တော့ဒီဟာကတော့ကျွန်တော် Web Store Service ကိုပြင်ရတိုင်းမှာအကုန်ပြီးပြီဆိုတော့ကျွန်တော်တို့ရရှိမယ်ဝေးဆောင်မှုပုံစံမျိုးကျွန်တော် Call Center ကိုဖြစ်ပါတယ်ဒီဟာကိုတော့ကျွန်တော်မြန်မာနိုင်ငံမှာအာကျွန်တော် myhouse.com နေပြီးကျွန်တော်ဆက်နေပြီးပို့ဆောင်ပေးတာကျွန်တော်ဒါပထမဆုံးဖြစ်ပါတယ်အများပြည်သူအတွက်ရောင်းမှဝယ်မှမဖြစ်အောင်အဓိကကူညီပေးမှာဖြစ်တယ်လို့ကိုနေမင်းသူကဆိုပါတယ်အင်းဒီနိုင်ငံတွေမှာတော့အခုလို call center တွေရှိပေမဲ့မြန်မာနိုင်ငံမှာတော့ဒါကိုပထမဆုံးပြုလုပ်တာလို့သိရပါတယ်။အဲ့တော့ကျွန်တော်နိုင်ငံတကာမှာအောင်မြင်နေရကျွန်တော်လူ့အများသူနေချင်းအသုံးပြုကြတယ်ကျွန်တော်လူဆောင်မှုတစ်ခုဖြစ်ပါတယ်။ကျွန်တော်မြန်မာနိုင်ငံမှာတော့ဒီ call center service ကိုသိပြီးတော့ဟို delivery ချိန်မှာသူနေချင်းအသုံးပြုကြသေးတော့ကျွန်တော်တွေ့ရတယ်။ဒါပေမဲ့တစ်ဖက်အမှားလေကျွန်တော်တို့အချက်မြေဒီကဏ္ဍဖွံ့ဖြိုးတိုးတက်စီမှုစီရွေးချယ်နေကျွန်တော်ဒီဟာကိုဆက်တင်ပြီးတော့ဟောဆောင်ရွက်ရတယ်ဖြစ်ပါတယ်။ဒီလိုဆောင်ရွက်ပြီးအေဂျင်အဖြစ်ကျွန်တော်ဘလူးမျိုးရဲ့ဂျင်အမြောက်မှန်တယ်လဲဆိုတော့ကျွန်တော်အင်ချန်ဒီဝေဆောင်မှုမှာပြီးနေတယ်အဲကျွန်တော်ဝေဆောင်မှုတွေပေါ့နော်ဒီဝေဆောင်မှုတွေကျွန်တော်နိုင်ငံတကာအဆင့် level တစ်ခုထိရောက်ရှိအောင်ကျွန်တော်တို့ဟိုညှင့်တင်သွားနိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ခင်ဗျာဒီရွေးချယ်တဲ့ကျွန်တော်ဒီဟာကိုဆက်နိုင်မယ်ဖြစ်ပါတယ်အမြောက်မှန် House ရဲ့အင်ချန်ဒီဝေဆောင်မှု call center hotline ဖုန်းနံပါတ်ဖြစ်တဲ့39963935393တို့မနက်9နာရီကနေညနေ9နာရီခွဲအထိနေ့စဉ်ပတ်ရက်မရှိအခမဲ့ဆက်သွယ်မေးမြန်းနိုင်တာပဲဖြစ်ပါတယ်ခင်ဗျာ